Mie kumma sitä sinä rakkaan huolittuja.
အဲ့ဒီလိုမပြောဘူးခုဆိုတာဆိုဘွားကိုဒီမှာတင်နာသမင်နာဘုရောဘွားသာဝတိဝိရိစေတောက်နေနာမဏိကလာအာမေမြတ်စွာဘုရားသာဝတိဒီဒီလိုအကြောင်းမှာသတိသုံးနေအဲ့ဒါလိုလိုပဲသူကယူပြီးတော့အာငါးပြီးဆုံးပြီမလားရံကုန်ဗဟန်းမဟာဥဒ္ဒရောင်ကြောင်းလိုက်နိုင်နေသည်နေပါသည်အဲ့ဒါလိုပါဠိကျမ်းပြီးတော့စီမဲဆိုရင်ဘယ်လိုလုပ်စီမလဲနော်ညောင်လိုက်ဆိုးချရတာပါတော့မျိုးပါအောင်ပါပဲရန်ကုန်နဂရပါမလို့ရန်ကုန်ကဟန်နိုင်တော်လည်းမဟာဥဒ္ဓရောင်ကျောင်းတိုင်းနဲ့မဟာဥဒ္ဓရောင်ပါဠိတက္ကသိုလ်ရှင်ကျင်တိုက်တဲ့နတ်ဆိုမှာအလိုလာပါအောင်သစ္စာကနေရာလေးကိုကြည့်ပြီးခုအောင်နော်ဒီသူ့အနိုင်ငါသည်ဆိုရင်ပြောလိုက်မယ်ဆိုတော့ဘယ်လိုပြောလို့ရလဲဣဒါနာဟံဣဒါနေယခုအခါနာအဟံဃာတိနော်အဲထက်ကျင်တကယ်လို့အပြင်အကုန်လုံးအစုံထက်ကျင်တော့သာဝတိကြီးလို့ထက်တယ်လို့ရံကုန်ကလည်းရှေ့ကြီးနေနဲ့ထက်တယ်လို့ထက်လို့ရတယ်မာကြီးဆိုရင်ရထအတိုင်းနိုင်ငံဆိုရှေ့ကလို့ထက်ရမယ်မရမရထီဟုတ်တယ်မလားမရမရထီမရမရထီမရမရထီအမှန်တော့တတော်များများနောက်ပိုင်းတွေမှာတော့သူကတော့ဒီအညီညာမတွေကိုမူရင်းတိုင်းပဲမွေးစားပြီးတော့သုံးရတယ်မြန်မာနိုင်ငံဆိုမြန်မာရထီဟုတ်ပြီလားအဲ့ဒီလိုသုံးတာကတော့နောက်ပိုင်းတွေမှာပိုသဘာဝရတယ်ရှစ်ခေတ်တုန်းကတော့ပြောတော့မြန်မာကပါဠိလိုလုပ်ပြီးလုပ်ကြတာနောက်ရှစ်ခေတ်မြို့ရဲ့နာမည်တွေကပါဠိလိုကြည့်တယ်လေမန္တလေးဆိုလည်းဘယ်လိုလုပ်လဲရတနာပူကဟုတ်တယ်ကောလားမန္တလေးဆိုရတနာပူကနဂရဆိုသုံးကသုံးတဲ့ရှစ်ခေတ်မြို့တွေဆိုနောက်အမရာပူကဆိုတိုက်ရတော့ရှိဘူးလားရှိနေတယ်စကိုင်းဆိုလည်းပါတယ်လေဇီယာပူကရှစ်ခေတ်ကတော့ပါဠိဘောရာသုံးလုံးနဲ့မြန်မာကဆက်အဲဘုခေနောက်ပိုင်းနေလို့အဲ့ဒီလိုမလုပ်တော့ပဲနဲ့မူရတိုင်းပဲသခိုင်းဆိုလဲသခိုင်းနဲ့ကလေးပဲမန္တလေးဆိုလဲပါပဲလေမန္တလေးနဲ့ကလေးဆိုရဏာပူရနဲ့ကလေးလို့သွားလို့လည်းရောသွားမယ်ဟုတ်ပြီလားဘဘိုးဆိုလဲဒီတိုင်းပဲဘဘိုးနဲ့ကလေးပဲဆန္ဒဝတိနဲ့ကလေးတွေဝင်လို့ဆန်လို့သလားဘလို့ရှစ်ခေတုံးကတော့ဟုတ်ခဲ့တယ်ရှစ်ခေတုံးကတော့ဘဘိုးကိုဘလို့ခေါ်ခဲ့ရလဲဆန္ဒဝတိခေါ်ခဲ့လို့သုံးလို့ရတယ်တောင်ကူဆိုရင်လည်းပါလေလေပြေတုမတီအဲ့လိုသုံးလို့ရတယ်ရှစ်ခေတုံးကတော့ဒါပေမဲ့ဘုခေအဲ့လိုသွားပြီးတော့သုံးလဲဆိုရင်ကေတုမူဒီမျိုးလိုသွားတော့လိုက်ဟာဒီတောင်ကူထဲမှာရှိတဲ့ကေတုမူဒီမျိုးတွေကိုပြောတာလားအမျိုးတွေသွားပြီးတော့ရောဆုံးတာဒါကြောင့်အညီညာမဘောဝါတာတွေဆိုရင်တိုက်ရသုံးတာပေါ့အခုဒီမှာတော့ဒီပုဒ္ဒရာပုဒ္ဒရာတို့ပုဒ္ဒရာကောင်းနေနေမှာဘယ်ဒီမှာနိုင်ငံကိုမရမရထေလို့သုံးတာနော်ညီမရထေလို့သုံးနေတော့ကိုရှင်းတယ်နော်ညီမရထေဣဒါနဟံဣဒါနိယခုအခါနဲ့အဟံဃာပြီးညီမရထေမရမရထေဒီမှာနိုင်ငံ၌နော်ရန်ကုန်ကိုကြတော့မြို့လို့ကိုယ်သုံးတာတော့သုံးတယ်ရန်ကုန်မြို့လို့သုံးတယ်ဒါပေမဲ့လည်းနောက်မှာဗဟန်းလို့သုံးမှဖြစ်တဲ့နောက်သူ့ကိုတိုက်ဒေသကြီးအနေနဲ့သုံးဟုတ်ပြီလားအဲကြောင့်ရန်ကုန်မဟာပရိသေနော်တိုက်ဒေသကြီးကိုဘလို့ဒီမှာပါဠိတက်မှာလဲမဟာပရိသပရိသေဆိုရက်ကတော့ဝင်ကြီးသုံးတာပေါ့နော်ငါတိဒါနဟံနော်မြန်မာရထီမြန်မာရထီကိုကိုသုံးဒီပါဠိမှာမျိုးမှာရှိတဲ့အဲသုံးနေဆိုရင်မရမရထီဟုတ်တယ်ပေါ့နော်မရမရထီနော်ရန်ကုန်မဟာပရိသေရန်ကုန်လည်းရှိခဲ့တာပါဠိပါဠိလိုသုံးတာရှိတာပါတယ်လေဝိရိခယနော်ဝိရိခယဝိရိဆိုတာရန်ခယကုံတာရန်ပေါင်းကုံတဲ့မြို့ဆိုပြီးတော့ရန်ကုန်အဲ့ဒီလိုမရမကပါဠိစီတာနော်ရန်ကုန်ဆိုရင်ဝိရိခယလို့ဆိုတော့ရာကိုထားပြီးပြောဝိရိခယဆိုလို့သုံးတာအမှန်ကဝိရိဝိရိဆိုတာရန်ဝိရိယရန်ခယပါလေကုံတာဝိရိခယနဲ့ကလေးဝိရိခယမဟာပရိသေအမှုတော်ရင်သိပြီးတော့မသိတော့ဒါကြောင့်ရံကုန်မဟာပရိသေနော်ရံကုန်မဟာပရိသေဗဟန်းနဂရီဗဟန်းတော့ပါဠိလိုမရှိတော့ဘူးဗဟန်းပါဠိလိုလို့ဒါပဲပေါ့နော်ဗဟန်းလို့ပေါ့ပါနော်ဗဟန်းနဂရီနော်ဝိရာမီဟုတ်ပြီလားကြိယာကိုလည်းပို့ထားလိုက်လို့ပေါ့ဟုတ်နောက်ဆုံးတော့ဆက်နေရပါတယ်နော်သာဝတိယံဝိရတိကြည့်ပြီးတော့ပြောအေးဒီဟာသူတိုက်နေတာကြီးရဲ့နောက်မှာမလုပ်လိုက်လဲဝိရာမီလုပ်လိုက်တယ်နော်ဘယ်လိုလမ်းထက်ကျင်တော့နန္ဒဝံမက်ကြီးဟုတ်တယ်ပေါ့နန္ဒဝမက်ကြီးဗဟန်းနဂရီနန္ဒဝမက်ကြီးဝိဟာရမီနော်နောက်တော့ကျောင်းနယ်မှာညတော့လွယ်သွားပြီမဟာဝိသုဒ္ဓါရမီနော်ပါဠိတက်ကသီလာယံဖြူကျင်နဟောဖြူကျင်နဝဝိဟာရီကျောင်းထိုက်တိုက်တဲ့ဆိုတော့ဘယ်လိုလုပ်ရမှာလဲဖြူကျင်နဝဝိဟာရီဖြူကျင်ကပါဠိလိုလုံးမှာလိုပါဦးနော်သူလည်းသူ့ငွေသုံးလုံးနဲ့နာမည်တိုင်းမှာသုံးရမှာဟုတ်ပြီလားန
ော်ရွှေကျင်တယ်ဆိုရွှေပဲကျင်တယ်ငွေမကျင်ဘူးဖြစ်တယ်ဟုတ်ကဲ့ကျင်းကျင်တယ်ရွှေကျင်ပါဠိလိုမလို့ကြောက်တော့ဟမ်ရွှေကျင်ထားတယ်ရွှေကျင်နဝဝိဟာရတယ်ဟုတ်ပြီလားရွှေကျင်နဝဝိဟာရတဲ့နော်ဒါအိဒါနာဟန်နဲ့ပြောတာအိဒါနီရဲ့ကုသခန္ဓာအဟံကျွန်ုပ်ဒီမရမရတိရန်ကုန်မဟာပရိသေရဟန်းနဂရီနန္ဒုံမက္ကေဝိရာမိမာဟုသုဒ္ဓရာမိပါဠိတက္ကသီလာယံရွှေကျင်တော်ဝိဟာရေအကျဉ်ရောစရောပညာထဲကျင်လိုက်ပိပရိကဒရာဘုဒ္ဓသာမဟာထေရသဘုရားကပိပရိကရောစရောဖျားကြီးဤနော်ရောမဟာထေရသပေါ့နော်ရောမဟာထေရသရောစရောဖျားကြီးဤဟုတ်ပြီလားအခုဒီထုတ်ပတိရဲ့ရေးလို့နော်ဒီညာလာတော့မေတ္တာရေးအောင်နိုင်လို့ထက်တာပေါ့ဟမ်ပိပိဘူဒာယမေတ္တာခါယာယဟုတ်တယ်လားမေတ္တာခါယာမေတ္တာရေးပြောလို့ပါပိပိဘူဒာယပိပိဘူဒာယအိမတ်ဒီပြည့်ဖြစ်သောเนาะမေတ္တာခါယာယဖြစ်တာပေါ့ပေါ့မေတ္တာရေးအောင်နိုင်ဟောเนาะတိပိရိကဒရဘူဒ္ဒသတိပိရိကဒရဘူဒ္ဒသဆိုတော့ဘူဒ္ဒနဲ့ထက်လိုက်တာတော့ဘွဲမှန်းဖြစ်ချောင်းလို့เนาะတိပိရိကဒရဖြစ်ဖြစ်ဖြစ်သောတိပိတိကဒရဖြစ်တော့တိပိတိကဒရတဆိုရင်တော့တိပိတိကသုံးပုံကိုဆောင်တော့လို့အဲဒီလိုဒိဗေရတော့ဆောင်နော်တိပိတိကဒရဘူဒတလို့လုပ်လိုက်ရင်တော့တိပိတိကဒရကိုတိပိတိကသုံးပုံဆောင်ဆိုတာမှမသုံးဘူးလေတိပိတိကဒရဖြစ်တော့အဲဒီလိုသုံးရင်လားနော်ဒိဗေလေးမလို့ပွားကြလို့တိပိတိကဒရဘူဒတလို့လုပ်တာတိပိတိကဒရဘူဒတရောမဟာထေရတဟုတ်ပြီလားရောမဟာထေရတသီတိဘူဒာယမေတ္တာဆာယာယဖြစ်တာနော်သီတိဘူဒာယအိမတ်ဒီပြည့်ဖြစ်သောမေတ္တာဆရာမေတ္တာရေးဤဟိထာအောင်လာနော်အားသာပေတင်ညာပုချလေးရဲ့ဆိုတော့သာပေမြတ်သာပေရဲ့သာပေဆိုတော့ဘယ်လိုသုံးရမလဲပရိယတေလို့သုံးမှာပါဝစနံစကလုံးသုံးတာတော့ဗရာဏဝစနံပါဝစနံဘုရားတိရပါရမှာဟုတ်တယ်မလားညာတော့မြတ်သာပေရဲ့စကားတော့နော်ပရိကတေယံလို့သုံးရင်ပရိကသုံးပုံကိုဆိုအပုံလုံးဆွဲပြီးလို့ရတော့ပါဝစနံဆိုတော့မြတ်သာပေရဲ့စကားတော်ကြီးပြိကတော့ဒီလိုအိုင်မဲ့ဖြစ်ဖြစ်ဘလောက်ပဲဖြစ်ဖြစ်သင်နေရတဲ့အလုံးပို့ချနေတဲ့အလုံးပါမတော့ဘူးလားပါဝါစနံမြတ်စွာဘုရားရဲ့စကားတော်ကိုနော်သီယူလေးရဆိုရင်ဥက္ကဏ္ဍောသီယူလေးရပို့ချလေးရဆိုရင်ဝါစင်တော်ဟုတ်တယ်မလားအဲဒါကြောင့်တိပိကတရဘုဒ္ဓတာယောမထေရတာသီတိဘူဒာယမေတ္တာဆရာဟိထာပါဝါစနံဥက္ကဏ္ဍောစာဝါစင်တော်စာဝါစင်ဆိုရကားနေပြီနဲ့လာမယ်နော်ဝါစင်တော်ဆိုးစေးတယ်ဆိုတော့ပို့ချတော်ပြောတာနော်ရှိခဲ့ကတော့စောင်းတွေမရှိတော့ရှေ့ရနေပြီးတော့တိုင်ပေးတယ်အတန်ထွက်ပြီးတိုင်ပေးတယ်နောက်ကလိုက်ဆိုတယ်အဲ့လိုလိုက်ဆိုခိုင်းတာဘယ်စာတင်လဲစာဖို့ချလို့ပေါ့အဲ့ဒါကြောင့်ဝါစင်တော်စာနော်ဒီနေ့သမီးနဲ့ဘုရောဘောကကြည့်ပြီးတော့လက်ရှိအခြေအနေလေးကိုခုအခြေအနေလေးကိုဘုရားကိုပြောလိုက်တာနော်ဟုတ်ပြီလားခုခါမှာအကျွန်ုပ်ဒီမနိုင်ငံရန်ကုန်နိုင်ဒေသကြီးမန်းမြုပ်နယ်နန္ဒဝန်မှာဥဒ္ဒရာယိုပါဠိတက္ကသိုလ်ရှိခြင်းတိုက်တဲ့၌ဒီလိုကရောစရောဖျားကြီးဤအမြလာတော်မေတ္တာရေးအောက်ဝဲမြတ်စွာဘုရားတကားတော်တို့ကိုသင်ယူပို့ချလေရဲ့နေပါတယ်တင်းတုံးနေပါတယ်ဒါပဲเนาะသို့ပါလားအနောက်တိုင်းသူကြီးပွားလာပြီเนาะဣဒာနာဟံဣဒာနာဟံမရမရတိရံကုန်မာပရိသေဘာနဂရေနန္ဒဝမကေဟုတ်ပြီလို့နန္ဒဝမကေဝိရာမိမာဝိတုရာရာမေပါဠိတကသီလာယံရွေကျင်နဝဝိဟာရေတိပိတကရဏဘုဒ္ဓတာယောမာရိတတာတိတိဘူရာယမေတ္တာဆာယာယဟိတာပါဝစနံဥက္ကဏ္ဍောသာဝစင်တော်သာဟုတ်ပြီနော်တွေ့ရည်တွေ့ရပါဦးတော်ရည်ဣဒာနာဟံဣဒာနာဟံမရမရတေရန်ကုန်မဟာပရိသေသာနဂရေနန္ဒဝမဂ္ဂေဝိဟာရမိမဟာဝိသုဒ္ဓရာမေပါဠိတကသီလာယံရွေကျင်နဝဝိဟာရေဣပိတကဒရဘုဒ္ဒသဣပိတကဒရဘုဒ္ဒသယောမာထေရသဣပိတကဒူရမဟာဘုဒ္ဒသယောမာထေရဣပိတကဒရဘုဒ္ဒသဣပိတကဒရဘုဒ္ဒသယောမဟာထေရတ္တယောမဟာထေရတ္တပြညာလာသောမေတ္တာရေးအောင်၌တိတိဘုဒ္ဓတိတိဘုဒ္ဓယာမေတ္တတိတိဘုဒ္ဓတ္တမေတ္တာဆာတိဘုဒ္ဓာအဲ့ဒီလေမေတ္တာဆာယာအဲ့ဒီလေတိတိဘုဒ္ဓယာမေတ္တာဆာယာမေတ္တာဆာယာယာ
ဖြစ်ထားလိမ့်မယ်ပေါ့တိတိဘုဒ္ဓယာမေတ္တာသာယာယာဟေထာဩက္ကနန္ဒောသဝါဝသနံပါဝသနံဩက္ကနန္ဒောသဝါသင်္ဒောသဟုတ်ပြီဝါသင်္ဒောသဘေဒသနာလည်းဝိဟာရမိဟုတ်တယ်ကွာဒါကိုယ့်ဟာကိုယ်ကိုယ့်ရဲ့ကိုနေတဲ့ရည်ရည်သားလေးကိုညာပါဠိလို့တာနော်အဲ့ညနောင်းတရားကိုပါဠိတူပါဠိဖွင့်မယ်ပိဓာနိယခုခါ၌ပိဓာနိယခုခါ၌ပိဓာနိဓာနိဧရာပိဓာနိဓာနိဥမသမေကာလေဤခါ၌ဥမသမေသမေမရောက်လားရတယ်နော်ဒီဓာနိပစ္စည်းအတ္တဝိနဲ့မှာဆိုတော့ထင်ရှားအောင်ဖွင့်နိုင်တော့ဥမသမေကာလေဟုတ်တယ်ကွာပိဋကနိယခုကနအဟံငါးပါးเนาะညာနာဝန္တဘူတော့အဟံเนาะအဟံဟောတော့ပြည့်ရဲ့အနေနဲ့ရှိသလားရှိဘူးတော့ဆိုလို့တားကြအောင်ပိဋကနိဓာနိညာနာဘူအဟံအဟံညာနာဝန္တညာနာဝန္တဘူတော့ပထမနဲ့ထားမယ်လေသူ့အဟံညာနာဝန္တဘူတော့အဟံညာနာဝန္တဘူတော့အဟံအဟံဟောပဲနောက်ကနေပြီးညာနာဝန္တဘူတော့လို့လည်းပြောပါလိမ့်ညာနာဝန္တဘူတော့အဟံနာမနာဘုရောအဟံမရမရတိမရမအကြောင်းလို့မြောက်ဆိုတော့တထကိုပြောင်းရင်လည်းပြောင်းလို့ရတယ်ဝုစီတိမရမရတိမရမဝုစီတိဟုတ်ပြီယံကုန်မဟာပရိသေယံကုန်ဒီတိဟုတ်ပြီယံကုန်မဟာပရိသေမဟာပရိသာကြီးကိုတိုင်းဒေသကြီးလို့မပြောင်းရင်လည်းတော့ယံကုန်နာမကေမဟာပရိသေရန်ကုန်မြည်တဲ့နာမကလေးထည့်လိုက်ရအောင်ကတမန်အနေနဲ့ဈာရရနေထည့်လိုက်မယ်ရန်ကုန်နာမကေမဟာပရိသေနော်ရန်ကုန်ဒီလက်တာနာမကေမဟာပရိသေနော်ပါဠိတူပါဠိဖွင့်တာလေးတွေကအဲ့ဒီလိုကတ်ပြီးဖွင့်တော့အောင်ပဲဟိုသွားပြီးတော့ဟိုအပြည့်အဝနေရာမကသွားစဉ်းစားကြလို့သလားလို့ပါဘူးနော်စဉ်းစားနိုင်ရင်လည်းရတယ်ဆိုတော့မရနိုင်လည်းဒီကနေ့ရန်ကုန်မဟာပရိသေရန်ကုန်တိုက်ဒေသကြီးညှိုက်နော်ရန်ကုန်မြည်တဲ့တိုက်ဒေသကြီးညှိုက်အဲ့လိုမတူဘူးလားလေဒါကြောင့်ရန်ကုန်မဟာပရိသေဖွင့်လာရန်ကုန်မဟာပရိသေရန်ကုန်ဒီနာမကေမဟာပရိသေဟုတ်ပြီသဟာနဂရေသဟာနာမကေနဂရေဟုတ်ပြီညာကောတကယ်လို့နဂရကိုဖွင့်နေတယ်ဆိုရင်တော့ဘယ်လိုဖွင့်လိုက်မလဲပူရနဂရမေတိဝါကွာနော်နဂရမြို့ကတော့မထင်ရှားဘူးလားထင်ရှားတယ်ပူရနောက်ဗဟန်ပုတွေမရဘူးလားညာကောနဂရမြို့ပူရမြို့ပူရနဂရမေတိဝါသာနိယပူရပြေရဏံဆိုရုံလားပဟံအာနဂရေပဟံပုရေပဟံပုရေနန္ဒောမကေနန္ဒောပတိဟုတ်ပြီနန္ဒောပတိနန္ဒောပတိဝိဟာရမိအဲ့လားနောက်ဆုံးမှပြရမှာလေနန္ဒောပတိမာဝိသုရာရမေမာဝိသုရာရမေမာဝိသုရာအာဝတတိဟုတ်ပြီမဟာဝိသုဒ္ဓါအာဝတ္တိနော်မဟာဝိသုဒ္ဓါရာမေဧဝနာမကေအာဝတ္တိနော်အဲ့ဒီလိုနာမည်ရှိတဲ့ကျောင်းလိုက်ကြီးဟုတ်ပြီလားနော်ဧဝနာမကေအာဝတ္တိအားလို့တော့ရတယ်မဟာဝိသုဒ္ဓါရာမေဧဝနာမကေအာဝတ္တိပါဠိတကသီလာယံပါဠိတကသီလာယံတန်ပြီးတကသီလာယံပါဠိတက်ကတူဆိုတာတော့ပါဠိတက်ကပြီးလာတော့မူလနာမည်ဆိုတော့ပါဠိကိုလည်းတန်တိလို့သွားပြီးချိန်လို့မရဘူးเนาะအဲဒါပါဠိတက်ကဟိုတော့သူကသူသွားပြီးတော့ချိန်တယ်ဒီဘက်တို့ချိန်နေဒါမှမဟုတ်လည်းနောက်ကနေနာမကတော့ဘာမှမသိဘူးဆိုပါဠိကိုသွားပြီးတော့ချိန်တယ်သူကနာမည်အနေနဲ့ပါဠိတက်ကတူဆိုရင်အမည်များမှဝေါ်လာတော့တော့ပါဠိတက်ကဒီလာယံပါဠိတက်ပါဠိတက်ပါဠိတက်ကဒီလာဒီလာနာမကေပါဠိတကသီလနာမကေပါဠိတကသီလယံပါဠိတကသီလနာမကေဟုတ်ပြီပါဠိတကလို့ဖြစ်တော့เนาะပါဠိတကလို့ဆိုရင်ညာတော့သာလို့တော့မှာပေါ့ပါဠိတကသီလနာမကေရှင်ရှင်နဝဝိဟာရေရှင်ရှင်နဝဝိဟာရေသူရတာကြောင့်ဘွာရှင်ရှင်တော့ကြောက်ဘူးနေတယ်ကျေကျင်နဝဝိဟာရေကျေကျင်နဝကျေကျင်နဝအာဝတ္တိဒီဝိဟာရေနော်အာရမေမြောက်လားနော်ကျေကျင်နဝအာရမေန
အားရံအားရံတော့ကျောင်းလိုက်ကြည့်ခုလို့ဆိုရည်ရှင်နဝအာရမေရည်ရှင်နဝဝိဟာရေရည်ရှင်နဝအာရမေဟုတ်ပြီဒီမိတ္တဂဒနာဘုဒ္ဓတာဒီမိတ္တဂဒနာဖြစ်တော့တဲ့နော်ဒီမိတ္တဂဒနာဘွယ်ရရှိတော်မူသောနော်ဟုတ်ပြီလားအဲဒီလိုလည်းရတာပဲနော်ပိဋကသုံးမူကိုတိမိတ္တဂကိုပိဋကသုံးမူကိုဆောင်တော်မူသောအိဗေရတော်ဒီလိုပဲလေဒီဝိဒကတရာဘုဒ္ဓတာဒီမီဒီဝိဒကတရာဘုဒ္ဓတာဒီဝိဒကတရောဘုဒ္ဓတာလို့သတိဝင်နေရှိရင်သတိဝင်နေခွင့်ပါလေဒီဝိဒကတရာဘုဒ္ဓတာဒီဝိဒကတရတာတော့ဒီဝိဒကံဓာရဏတ္တနော်ဒီဝိဒကံဓာရဏတ္တပြိတ္တသုံးမျိုးကိုဆောင်တတ်တော့ဟုတ်ပြီလားအဲ့ဒီလိုလည်းဖွင့်ရင်ရဘူးလားရတယ်နော်ဒါမှမဟုတ်လည်းပိပိကတရောတိလက်တလင်းစကတ္တဟုတ်ပြီလားပိပိကတရာဟူ၍ရတော့တစိတ်ရှိတော့တစိတ်ဘောတစိတ်ပေါ့လင်းစကလင်းစတော့နော်အဲ့ပိပိကတရောတိလက်တလင်းစကတ္တနော်ပိပိကတရာဟူ၍ရတော့ဘောတစိတ်ရှိတော့လက်တရတော့လင်းစကပါလေဘောတစိတ်တစိတ်ပေါ့နော်လင်းစကကမုတ်တာလို့အဲ့ဒါလည်းတစိတ်ကိုဆုံးနေတာအဲမျိုးလေးဖွင့်ကြရင်တော့ပြိပိဋကံဓာရင်တတ်တာနပြိကသုံးပုံကိုဆောင်းတော်မူတတ်တော်ဒါမျိုးသိပြရပါဘို့ဆိုပြိပိဋကတရာဘုဒ္ဓတာပြိပိဋကတရာဘုဒ္ဓတာပြိပိဋကံဓာရင်တတ်တာယောမဟာဒိဋ္ဌတာယောမဟာဩဒ္ဓတာသမောဘောဥဒ္ဓတာဘောလို့ဒီကကျတော့ယောမာဒိဋ္ဌာယောမာအာသရိယတာရပါတယ်ဒီကတော့သိရတော့ရပါတယ်ယောမာဒိဋ္ဌာယောမာအာသရိယတာတိတိဘူတာယတိတိကိုပြောင်းလိုက်လေတိတိအေးတယ်တိတလတိတိဘူတာယတိတလဘူတာယမေတ္တာယမေတ္တာစာယယမေတ္တာစာယကိုဖွင့်ချလိုက်လို့မရဘူးလားမေတ္တာယခាយာเนาะမေတ္တာယခាយာယမေတ္တာဤအရေးเนาะမေတ္တာခាយာယမေတ္တာယခាយာယသစ္စာအောင်၌သစ္စာတော့သစ္စာအတော်ဟုတ်ပြီသစ္စာအောင်၌ရောအောင်၌ရောဘာကြီးအောက်ဖို့၌ဘာကလေးထည့်လေရတာလဲသစ္စာရောဘာကြီးနောက်ဥပရိဘာကြီးရောဘာကြီးသစ္စာဥပရိအတော်ဟုတ်တယ်မလားအကြောင်းသစ္စာရောဘာကြီးသစ္စာရောဘာကြီးဘာဝဇဏံပကတံဝဇဏံဘုရားဝဇဏံပေါ့ပါဘာဝဇဏံရောက်တော့ထူကြအောင်လေဘာဝဇဏံဘာဝဇဏံဘုရားဝဇဏံဘုရားဝဇဏံဥက္ကနံတော်ဒီယူတယ်ဒီယူတယ်သိခါတော်သူတွေသိခံတော်သိခံတော်ဝါဥက္ကနံတော်သာသိခံတော်သာဝါစင်တော်သာဝါစင်တော်သာဝါစာဝပြောင်းလိုက်တော့ကထင်တော်သာဟုတ်တယ်ကထင်တော်သာထင်ပူရထင်ရှားကြံတော့ပါလေကထာပင်တော်သာเนาะကထာပင်တော်ဆိုစီတယ်ပြောစီတယ်ဟုတ်တယ်မလားကထင်ဝါစင်တော်သာပါလေကထာပင်တော်သာယနေ့ကလောအဝိရာမိဦးလေးဝိဟာရာမိဝတာမိဟုတ်ပြီဝိဟာရာမိဝတာမိเนาะကိုယ့်ရဲ့ဖြစ်စဉ်ကိုပါဠိလိုရေးရတာလဲစဉ်းစားကြလို့ဆိုတော့အဲ့ပါဠိကိုပါဠိလိုထပ်ဖွင့်ရတော့ပို့ပြီးတော့နော်အလေးချက်လိုပါတော့ဟုတ်ရမလားဘာမှတော့ဒါရီရဲ့ခက်တာမဟုတ်ဘူးဒါပေမဲ့အလေးချက်မရှိဘူးဆိုရင်ဘာမှကိုမတိုးတော့နော်အလေးချက်မရှိဘူးဆိုရင်မတိုးဘူးမစင်းစားဖြစ်ဘူးပေါ့နော်ဆိုတော့ဒီငူရင်းရှိတဲ့ပါဠိတော်ဆိုတာတို့စာသိနေတာတော့အမှန်တော့ဒီပါဠိဘာသာဆိုတဲ့ဘာသာစကားကိုကျွမ်းကျင်ဖို့သင်တာမဟုတ်ဘူးဒီဘာသာစကားကိုအချိန်ခံဟောကြားထားတဲ့မြတ်ဗုဒ္ဓရဲ့တရားဓမ္မတွေကိုကျွမ်းကျင်ဖို့သင်တာသူဒီမာဘုန်းကြီးတွေရဲ့အဓိကဥဒိကျက်ကအဲ့လိုဆိုပိဋကတော်ကိုကျွမ်းကျင်ဖို့သင်တာအဲ့ဒါကြောင့်ပိဋကတော်ကိုကျွမ်းကျင်ဖို့သင်တာဖြစ်တဲ့အတွက်ကြောင့်ဘုရားတွေဒီပိဋကတော်ရဲ့အချိန်ကဖြစ်တဲ့ပါဠိဘာသာတွေနော်နေ့စဉ်နေ့များဖြစ်တွေ့နေပြီမဲ့လေဒီပါဠိဘာသာမှာကျတော့အဲသာဒီသမင်းသားရေးတော့ကသာမပြောဖြစ်ကြဘူးမပြောဖြစ်ကြဘူးဆိုတော့နော်အဲပါဠိဘာသာမှာမကျွမ်းကျင်လို့ဖြစ်သွားတာမကျွမ်းကျင်လို့ဖြစ်သွားဘာလို့လဲဆိုတော့ကံမာရီဝါရီတည်ပြီးသားပဲဒါပေမဲ့လက်ထမရှိတော့ဘာမှမပြောနိုင်တော့ဟုတ်ပြီလားနော်အဲတော့သူဘာသာစကားတွေမှာတော့ဒီနေ့ပြောတော့ဒီဘာသာစကားသူ့ကျွမ်းကျင်ဖို့စကေးရှိရမှာဟုတ်တယ်မလား
ူးစည်းရေးရှိရမယ်နော်ညများဖတ်ရမယ်ပြောပါလေညများပြောရမယ်ဟုတ်တယ်မလားညများနားထောင်ရမယ်နော်ညများရေးရမယ်နော်နော်ရေးဖတ်ပြောရေးဖတ်ပြောနားထောင်ရေးဖတ်ပြောနားထောင်ဒီလေးခုစုံနေတော့ဒီလေးခုနဲ့ညီရင်တော့ဘယ်ပါလာပဲဖြစ်ဖြစ်ဘာလို့တော့မှာလဲတန်ရတော့မှာနော်သာလျောကဘာသာပြရတဲ့သတ္တနိနသောနိနကထနိနလိခေနသာနော်ဘာသံတရေစေကောဟောတိနိသံနေယိပြောစီနော်သတ္တနိနသောနိနသတ္တနိနကြည့်ရှုခြင်းနဲ့၎င်းသောနိနနားထောင်ခြင်းနဲ့၎င်းကထနိနပြောဆိုခြင်းနဲ့၎င်းလိခေနပါလေရေးသားခြင်းနဲ့၎င်းသတ္တနိနသောနိနကထနိနလိခေနသာနော်သတ္တနိနသောနိနကထနိနလိခေနသာဘာသံတရေစေကောဟောတိဘာသံတရေဘာလာစကားမိခင်ဘာသာမှာတပါသောအခြားသောဘာသာစကား၌စေကောကျွမ်းကျင်လိမ္မာသူဒီဟောဒီဖြစ်တယ်တက္ကမတို့ကြောင့်နိသံနေယပြောစီနိသံအေနေယဤနည်းလမ်းလေးချက်ကိုဤနည်းလေးစုကိုပြောစီမိမိတဏ္ဍာမှာရှင်းလင်းအောင်ကျူးစားရမယ်တဲ့နော်သတ္တနေနသဝနေနကထနေနလိခေနသာဘာသာမရေစေကောဒီနိသံနေယပြောစီနော်ပုတ်ပစီထားတာပါနော်ဆန့်လျော်ရေးဝါစစ်မင်းကိုရှင်းလုံးကိုကြည့်ရမှာလို့ခြားတာနော်သဒ္ဒနိနာသောနိနာကထနိနာလိခေနာသာဘာသံတရေစေကောတိနိသံနေယိပြောစီတမယကာဟောနော်အိဗေဥဇာပိကြီးစီတာပေါ့ဘာဘွာရိုခေဩဒါရိပညာရိအလာရိအဓိကကြွမ်းထားပေါ့နော်အဲ့ဒီလူလေးတွေကိုယ်ကလည်းကိုယ့်အကူနည်းနည်းလေးဖတ်ပေးရတယ်ဖတ်ပြီးတယောက်နဲ့တယောက်အလိုစကားပြောပေးရတယ်ပြောပြီးဆိုတယောက်ကပြောပြီးဆိုတယောက်ကတော့နားထောင်နေတာဖြစ်မှာပေါ့နော်ဖြစ်သွားတယ်နော်အဲ့နောက်ကိုယ့်အကူလည်းရေးပေးရတယ်အဲ့လိုရေးမှလည်းနှုတ်ကဘာလို့လာမှခန္တီလက်ကဘာလို့လာမှလဲတွက်လာမှာနော်တသနေနာသဝနေနာကထနေနာလိခေနာသာဘာသာတည်းစေကောဟောတိနိသံတည်းပြောစီနော်ဒါတော့ဘာသံကရအနုဥိသာပဲလေးလာလေးလာနည်းနည်းတေဥ္စာပဲလေးလာလေးလာဘာသံကရလေးလေးလာမယ်မိခင်ဘာသာမှာတော့ဘာသာသာတော့လေးလာမယ်ဆိုရင်ဒီစနစ်လေးမျိုးနဲ့မတော့လာတဲ့လေးလာနော်အဲ့ဒီလိုလေးလာကုထိုးသွားမှာတော့ဒီဘာသံကရလေးချက်နေမှာမဟုတ်ပဲねဒီဘာသံကရကတော့ပေါင်းကူတရားနေနေပဲခါမှာမြူရာရဲ့အဆုံးအမတွေပါဝါသနာတွေအဲ့ဒါတွေကိုသိရှိအောင်သိရှိနားလည်အောင်လေးပဲဖွင့်ဆိုနေအောင်ကြိုးစားမှာပါနော်။ကြောက်ပါလည်းကလားဆိုဈာခံနေလေးပဲသုံးတာပါရဏနာကိုသိညာနေလေကကြိုးရအောင်လို့ကြုံလို့တာဒီတိုင်းကိုဆက်ပတ်ပြီးတော့ပြောသွားတာနော်။ဒီနောက်သမီးကဘုရောကဝါသာဝတိဝေရတိဒီတော့နေငနာတဏိကသာအာရမေ။ဥမာထည့်ပြီးတော့နေပေးတယ်နောက်ပြီးတော့ပါလဲထိတ်ထည့်ပြီးတော့နေပေးတယ်။နောက်နောက်တစ်ခုထပ်ပြီးတော့တို့ဘာတွေတွားပြီးတော့ပြောလို့ရမှာလဲဆိုတော့သရထဒိဗ္ဗယထနောက်ဝောရထဘာတွေသရထဒိဗ္ဗယဝောရထသရထဒိဗ္ဗယဝောရထတွေသူကနှစ်ပေးခိုင်းမယ်ဆိုရင်တော့သူပေးခိုင်းနေတဲ့ပုံကိုသူကပုံမှာပဲဒီနောက်တစ်ခါဘုဒ္ဓဘုရားတာဝတိဝိရတိကြောင့်နေနာပိဋကတာအာရမေတိဝောချက်တထံရောစေတိနော်ဝောချက်တထံရောစေတိဆိုပြီးတော့နောက်ကလည်းသူထည့်လိုက်မယ်ဝိရတိတိဗရတ္တာတတထံအဘိဗာယထံသာပါကဏံတတဝ။ဟော။ဝိရတိတိဗရတ္တာဝိရတိဆိုရပုံဤ။ဒါလဲတတထံတတထကို၎င်း။နော်အဘိဗာယထံသာအဘိဗာရကို၎င်း။ဒါလဲပါကဏံတတဝ။နော်ထေရှားစီပြေ။အဲ့ဒီတော့တို့ကအဲ့ဒီလိုသူတတထလေးမေးလာပြီတတထလေးမေးလာပြီဆိုရင်နော်။ပုံတိုင်းပုံတိုင်းတရားတွေဆိုတော့တရားတွေတိုင်းမှာတော့တတထလေးဆိုတာရှင်းပြတာ။အတ္တရထကြည့်ဤတန်ကလည်းဆိုလိုတဲ့နေတဲ့ဘယ်ကမပါဘူးဆိုတော့ဒိဗ္ဗထဆိုတော့လည်းနင်းနေများတော့ပါသွားတယ်ဟုတ်ပြီလားနင်းနေများပါသွားတယ်ဆိုတော့နော်ဒီတ္တရထဒိဗ္ဗထကမကြည့်ရမကြည့်ရောက်နေတာပုံတိုင်းကိုမေးလို့ရတယ်ဒါပေမဲ့ကုသလာတွေနေနေမေးတဲ့အခါပုံတိုင်းမေးမှလားဆိုတော့ဟုတ်ဘူးခါရာဒီကဝင်းရှင်နေရှားရှားရှိတဲ့ဟာအဲ့ဒါကိုသူကဆွဲပြီးတော့မေးမှာနောက်ပြီးတော့ဒီတ္တရထဒိဗ္ဗထကမခွင့်ဆိုရင်မပေါ်လို့မထင်ရှားမယ်တော့အောင်အဲ့ဒီလိုမျိုးအခြေအနေရှိတဲ့ဟာတွေကိုသူကဘာလို့မှလဲသူထုတ်ပြီးတော့မေးမှာနော်အဲတရတာဒိဗ္ဗာထမေးတဲ့အခါမှာဘူရင်းကတော့ထာရတိကဝင်လို့ဖွင့်တယ်လေဒါလည်းစဉ်းစားမှာထာရတိကဝင်ကြည့်တဲ့အခါမှာလည်းတရတာဖွင့်တယ်ဆိုရင်တရားနဲ့အခြေခံပြီးတော့ဖွင့်လာတယ်နော်တရားနဲ့အခြေခံဖွင့်တော့တရားမျက်စိနဲ့နော်ကတ်ပြီးတော့မှတ်ဖို့လိုတယ်ဝိသေဒိအဲဒီဝိဟရတိကိုဆိုတာလို့ဖွင့်တယ်နော်ဝိဟရတိဖွင့်တယ်မဟုတ်လို့ထာရတိမှာဆိုရင်လည်းသိပါလိမ့်မယ်ဘာလို့လဲထာရဆမှာတော့ပါတယ်နော်ဧကံဣရိယပရပါရဏံနာပညာရိယပရိနာဝုစေတေတဝါဟရတိနာအတ္တဘာဝဝုတိတိတိအထောနော်နော်အေကံဣရိယပရဘာလနာဒါအနပိတဲ့ခါမှာလဲအဲ့တိုင်းရှိအနပိထတာပါဣရိယတဘာနောက်ညာများကိုတဘာပြင်းပြင်းမကြလက်အောင်တဘောကိုဆောင်းလွန်မှုဤ
ရသော်တော်ကဟိုသူကတဏှာပြီးတဲ့ခါမှာသူကဘုရားရဲ့တိမှာရှိတဲ့ဗရာလေးကိုယဉ်ကြည့်လိုက်တယ်ဝိဆိုတဲ့ဗရာတွေ့တယ်ခရဆိုတဲ့ဗရာတွေ့တယ်တိဆိုတဲ့ဗရာတွေ့တယ်အဲ့လိုတွေ့တဲ့အတွက်ကြောင့်ရသော်တော်ကအဲ့ဒါကိုဖြတ်ပြီးပေးချင်တယ်ဝိဆိုဝိစိတ်တွေကနော်ခရတိဟာဆောင်းဆောင်းလို့ဒါကြောင့်တရကဝိရတိကိုသူကတရကပြီးတဲ့ခါမှာဖြတ်ရဆောင်းတော်မူပြီးရပါလေတရကနော်ဖြည့်ဆောင်တော်မူပြီဆိုပြီးတော့တရထလို့ပြောဝိသေတိတော်ဟာဖရတိเนาะဖြည့်ဆောင်တာဘာတွေဘာဘာဘလို့ဖြတ်ပြီးတော့ဆောင်တာလဲဆိုတော့အေကံဣရိယာပါပါရဏเนาะတခုတည်းဣရိယာပုတခုတည်းနဲ့နေမယ်ဆိုရင်ညောင်းညာမယ်နှိမ့်ဆက်မယ်เนาะအဲ့ဒါကိုဣရိယာပုတခုကိုဣရိယာပုတခုဖြင့်ဖြတ်တာထိုင်ခြင်းဣရိယာပုကိုထားခြင်းဣရိယာပုနဲ့ဖြတ်မယ်ထားခြင်းဣရိယာပုကိုသွားခြင်းဣရိယာပုနဲ့ဖြတ်မယ်သွားခြင်းဣရိယာပုကိုပြောင်းရင်းဣရိယာပုနဲ့ဖြတ်မယ်လောင်းရင်းဣရိယာပုကိုပါလဲခိုင်ရင်းဣရိယာပုနဲ့ဖြတ်မယ်အစတိဖြစ်ပေါ်ကွာဣရိယာပုတစ်ခုကိုဣရိယာတစ်ခုတစ်ခုနဲ့မလုပ်တာလဲဖြတ်တာဧကံဣရိယာပရပါရဏံအင်ဉ္ဏဣရိယာပေနာဝိသေတိတောဝါနော်အဲ့ဒါကြတော့ဖြတ်တာကိုဘယ်လိုဖြတ်တာလဲဆိုတော့အိဗေကိုခွန်းလာဖြစ်တယ်ဗျာဧကံဣရိယာပရပါရဏံအင်ဉ္ဏဣရိယာပေနာဝိသေတိတောဝါခရတိဆောင်းတယ်ဘာကိုဆောင်းတာလဲဆိုတော့အတ္တပါဝံခရတိဒါကြတော့ဘာဖြစ်သွားလဲအိဗေကဖြစ်သွားတယ်နော်အော်ဝါရထကြတော့ပါလဲဆိုတော့ဝဒတိတိအထောနော်အဲကြောင့်တရထအိဗာကဝိရတိကိုတရထဆိုဝိရတိဆိုရင်ပါလဲဝိသိဉ္ဇေတဝါခရတိကတရထတရထောနော်ဝိရတိကိုမတရထဖွင့်လိုက်ပြီးပါလဲဝိသိဉ္ဇေတဝါခရတိနော်အိဗာနဲ့ထပ်ပြီးတော့ဖွင့်တယ်ဝိရတိကိုနော်ဒိုးဘွာတော့ရိုးပဲလို့လိုက်တယ်ဝိရတိပါလဲဝဒတိနဝရတိဝတ္တိလို့ဒါရိုးရိုးပဲလုပ်တယ်အခုကျတော့တရထာဒိဗ္ဗရဝရထာတွေပြောပါလိဝရတိကိုဖွင့်လိုက်ပြီးပါလေလေဝိသိဉ္ဇေတဝါခရတိနော်ထာရာလေးကနေရွေးထုတ်သွားတာနော်ခါရာမှာဤကံဤရဝိသိဉ္ဇေတဝါခရတိလို့သိတတ်မလို့ခင်လေဤကံဤရပရဗရဏဉာဏ်ဤရပရဏဝိသိဉ္ဇေတဝါအတ္တဘောင်ခရတိဘုဒ္ဓတိတိအထောသာမန်သွားတာဟုတ်ဝိရတိဝိသိဉ္ဇေတဝါခရတိတရထောနော်ဝိသေတိတော်ဟာရတိတရထော။နောက်ဒီဘက်ကထည့်ရမယ်။ဝိရတိ။ဝိရတိဧကံဣရိယပရပါရဏ။ဒါတော့တော့တွေ့နေတာပေါ့။ဘောင်းလုံးကဟိုလက်လက်စွတ်သွားအောင်ဆိုရေးလိုက်တာပေါ့နော်။ဒီတော့ဘယ်ဘက်ကဤတော့တော့တွေ့နေ။ဧကံဣရိယပရပါရဏ။ဧကံဣရိယပရပါရဏ။ဣညေနဣရိယပတိနဧကံဣရိယာပရပါရဏံဣဉ္ဇိနဣရိယာပတိနာဧကံဣရိယာပရပါရဏံဣဉ္ဇိနဣရိယာပတိနာဝိသေတိတောဝိသေတိတောဝိသေတိတောအပရိပတ္တံမကြအောင်အပရိပတ္တံမကြအောင်ပြည့်စုံအောင်လုပ်ရရအပရိပတ္တံအပရိပတ္တံအတ္တဘာဝံအတ္တဘာဝံဟရတိအတ္တဘာဝံဟရတိဓာရတိပိုးတေတိအတ္တဘာဝံဟရတိအတ္တဘောကိုဆောင်းနေဆိုတော့ဗာလဲဖြစ်စေတာတဲ့အတ္တဘာဝံဟရတိဓာရတိပိုးတေတိဘယံဒိဗ္ဗာထောအတ္တဘောင်ဟရတိဓာရတိပိုးတေတိအတ္တဘောင်ဟရတိဓာရတိပိုးတေတိဟာလေအရင်ဒိဗ္ဗာရထောနော်ဝဒတံဝိရတိကိုဝဒတိဝိရတိဝဒတိအရင်ပါလေဘောရထောနော်တရထာဒိဗ္ဗာရထာဘောရထာနော်အဲ့လိုသံဃာတွေမှာပြီးလိုက်တယ်တိနာပြုနာဘုရားဘောသာဝတိဝတိတိကျတော့နေတာကမိနိကလာအာရမေတိဝဇ္ဇတထံရောစေဟိဝိရတိတိဗရတ္တာတရထံဒိဗ္ဗယထံဝောရထံစပါကတံကတောတရထဒိဗ္ဗတာဝောရထချင်းရှားစီလေနော်တိနာတမီနာစတဲ့ဝဇ္ဇကိုနေပြီးတော့တဝဇ္ဇလုံးနဲ့နေပြရမယ်ဝိရတိမှာလည်းပါပါအောင်မှာလည်းတရထဒိဗ္ဗတာဝောရထပါမယ်ဝိရတိတိကိုထဲမေးတာဟုတ်သလားမဟုတ်ဘူးနော်ဝိရတိကိုထသွားမြင်နေတဝဇ္ဇလုံးကိုထုံးလန်တိုင်းပါဏုစာရိနည်းနဲ့နေပြီးမယ်ပြီးတော့မာဝိရတိကိုဘာလို့လိုက်ပါလဲ။နော်။တရထဒိဗ္ဗတာဝရထ3မျိုးလို့လိုက်ပါမယ်နော်။သံဃာတွေမှာတော့ကိုယ်အနေနဲ့ကြည့်ပေါ့ကွာ။တကယ်လို့3မျိုးဟွာလို့ချင်တဲ့ဆိုင်လဲဒီဝိရတိ3ကမခံမနိုင်လေ။ရတာဝိရတိအတ္တဘာဝံဝိသေတိတောဟရတိတရထော။နော်။
ပြီးတော့နောက်ကနေပြီးတော့ပုတ်တိချာအင်္ဂန်ဒီယဗရဗနာနဲ့ယနေ့ဒီယဗရညာဝိသေလေးတော်ဟာအပ္ပိဇဏအတ္တဘာဝံခရတိဓာရီတိဘုဒ္ဓိတိ၄ပါးရတော်ဝတ္တိဘောရတော်အဲ့ဒီလိုလည်းမရဘူးလားရတယ်เนาะကျေဦးညနာမတိုင်းဒီနေ့သမီးနာကတော့ကြောက်ဘူးထုံးတိုင်းပါရမီတာတွေနဲ့တော့တွေ့လိုက်ပါတော့ဒီနေ့သမီးဒီနေ့သမီးနာတသမီးသမီးဘဂဝါသာယိပဂေယိသမနာကရောဩရောတရာကရောသောတိယံသောတိနာမကေနဂရေအနာရဝေဟိကတာဧဝနာမကတာမဟာတိနောအာရာမေဟာဝတတိဒီနေ့ဝနေ့ဒီနေ့ကုမာရတာအုံယာနေဝိဟရတိဝိသေနိတဝဟရတိသရတောဝိဟရတိဧကံဣရိယာပနာဘာရဏံအင်ဂျီနာဣရိယာပတအင်ဂျီနာဣရိယာပတိနာဝိသေနိတဝအပရိပတနံအတ္တဘောင်ဟရတိအတ္တဘောင်အတ္တဘောင်ဟရတိဓာရေတိဘောတေတိအယံဒိဗ္ဗာယတောဝိဟရတိဝတ္တတိအယံဟောဟရတောဟုတ်ပြီနော်ကျဝိရတိဆိုတဲ့ပုံလေးကိုတရတာလေးပါတာဝရတာထင်ရှားစေရဲ့ဒီနေ့တည်းနဲ့ဆက်ရဝကြလို့မလုပ်တာလေ။ညပေးတာเนาะအဲ့ဒါဆိုရင်သိချတဲ့အာတရတာလေးပါတာဝရတာအနည်းဆုံး၄မှတ်ပါပါလေ။တရတာကဓမ္မလေးပါတာက၅မှတ်ဝရတာဓမ္မ၄မှတ်ဉာဏ်ရဟာက၆မှတ်ဒါကလေးမျိုးအဲ့ဒီပြောတဲ့ဟာက၅မှတ်တော့ဖြစ်ရင်ဖြစ်နိုင်တယ်เนาะ။ဒါကတော့၃ခုတော့ထည့်ရမယ်။တော်တော်များများတော့ဒါ၂ခုလောက်ဆိုရင်ဆိုပြီးတာပဲလေ၂ခုလောက်တော့တောင်းပါပဲเนาะ။အဲ့ဒါ၂ခုလောက်ဆိုရင်၄မှတ်တော့၅မှတ်တော့ဉာဏ်ရဟာ၅မှတ်အဲ့ဒီလိုမှဒါပါပြောတာလေတရထထဲပြောတာအပြည့်ကြည့်ပါကွာဒီနေ့တမေနာဒီနေ့တမေနာအမှန်ဒီမှာသစ္စာလေးပါးသိသူသာမန်နေမကဘူးသစ္စာလေးပါးသိတဲ့ခဲကနေတော့ဘုရားဆတဲ့ခွာတွေကိုထောက်ဝကြောက်ထောက်ပြီးတော့ဘာဝဲရှိမှလဲညစွာဘုရားအဲကြောင့်သစ္စာလေးပါးကိုသိတော်မူတဲ့သောညစွာဘုရားဟုတ်ပြီလားဘုရားညစွာဘုရားသိလို့ပြီးရင်ဒါရိုးရိုးပဲဒီနေရာမှာလိုချင်တဲ့အ낵ကိုပဲတွေ့တာဟောတတထထူချောင်းပြီးတော့သစ္စာလေးပါးကိုသိတော်မူတဲ့သောညစွာဘုရားသည်ဟုတ်ပြီလားဟောတတထနဲ့ဒီနေရာမှာလိုချင်တဲ့အ낵တတထကြည့်ပြီးတဲ့ဆိုတော့သစ္စာလေးပါးကိုသိတဲ့သူဆိုရင်ဟောသစ္စာလေးပါးကိုသိတဲ့ပုဂ္ဂိုလ်တွေကဘုရားရှင်မှာကောပစ္စည်းကဘုရားတို့သာမန်သာဝကတွေလည်းမသိတတ်ဘူးလားသိတတ်တယ်သူတို့ကဘုရားဖြစ်နေတယ်ဒါပေမဲ့ဒီညမှာလို့ဖြစ်နေတာဟုတ်လားဟုတ်ဘူးမျက်စာပြတဲ့ခုပဲဒါကြောင့်သူတို့သစ္စာဉာဏ်ပြီးဘုဇံတော်တခါကြတော့သူကြတော့ခွဲပြီးတော့မလုပ်တော့တခါလေးပဲနော်သူတို့သစ္စာဉာဏ်ပြီးဘုဇံတော်တခါကြတော့သစ္စာလေးပါးကိုသိတော်မူတဲ့သောတရားကောတခါထည့်ချလိုက်တယ်ပါဒီပါအဖေပဲကိုလိုချင်တဲ့ပြည်တခါထည့်ချရပါတယ်တခါကြတော့မျက်စာကြတယ်သာကတော့ဆိုတာကတော့ဘုရားဟောပရိရဲ့တိုက်တာထဲပေါ်ဇီညောထဲလည်းမရဘူးလားရတယ်အသက်ဝိညာဉ်ထဲလည်းမရဘူးလားရတယ်ဘုဒ္ဓောတသဘောတထာသဗ္ဗိညုပြုပရုဒ္ဓမောမုနိနောဘဝနာတော်သကုနိနေရာမောမုနိပါညာနဲ့ပြည့်နိုင်တယ်မှာရှိကြတယ်ကိုယ့်အကိုလျှောက်ထဲရတယ်နော်ဘုရားဟောဆိုရင်ပြီးရနော်ဘဂဝါလည်းဒီတိုင်းပဲသတ္တရာထဲမဲ့ဆိုရင်ဟောသူသတ္တထဆိုရင်ဟိုစဉ်းစားမိအောင်ပြောတာပါအထူးတော့ရေးစားမလို့ဘဂဝါပုတ်ရဲ့ဝိဇ္ဇိုလ်တွေတိုင်းပဲသူကတော့စာရိပတိသမဏေကတော့ဗကာအသတိဘဂဝါလို့ကြီးတာဟုတ်တယ်မလား
နော်ဘဂါသတိတိဘဂဝါစိုက်ပရိသမဏကတော်ကိုထောက်ပြီးတော့ဘဂါသတိတိဘဂဝါကိုထောက်ပြီးတော့စိုက်ပရိသမဏကတော်လို့နော်ဒါဖွင့်ဆိုထားတာစိုက်ပရိသမဏကတော်ဆိုတာတရထပါဠိသားပဲဟုတ်ပြီလားနောက်တနည်းထပ်ပြီးဖွင့်ဆိုခြင်းနဲ့ဆိုရင်နော်ဝေဒုဝန္ဒခံလို့လို့ပြောလို့မရဘူးလားဘဝသုံးပါးလို့၌နောက်ပြည်သားကြောင့်တဏှာကိုတွေ့ရတော်မူပြီးတော့ပြတ်ပါသူဝိဇ္ဇုဆိုတဲ့အခါမှာတိရဆိုတယ်လို့ပြောဆိုရတယ်ဘဝေသူဝန္ဒံအမနံရှင်နာတိဘုရားဘုရားဝိဇ္ဇုတွေအများကြီးပဲမလို့တက်တော့တက်တာတွေဖြစ်လို့မရဘူးလားဒါတွေ့နေတာကနော်ဖွင့်ဆိုတဲ့အခါတွေဖွင့်ဆိုတဲ့အခါတွေမှာဒုံးတိဖွင့်တယ်ဆိုတာကနော်ဖွင့်တယ်ဆိုတဲ့အတိုင်းပဲမူရင်းဘက်ကိုအိဗယ်လေးပေါ်လွင်အောင်တော့ဖွင့်နိုင်ရင်ဘုကောင်းတယ်ရဲ့ဆိုတာလေးတွေကိုဒီမှာသိစေချင်တယ်အဲကြောင့်နော်ဖွင့်တဲ့အခါမှာတက်တာလေးတွေဆင်းလာပြီးတော့ထဲဒီနာသမီးနာဘုရောဘုရားတာဝတိယံသောတိယနာတရထာလေးတို့ကိုယူလို့ပြထားတော့ဣဝနာမကေနဂရီပဲသောတိညီတော်မြို့ထိုင်ပဲဆရာမလားသောတရထာစဉ်းစားကြည့်တယ်ဆိုသောတိရဲ့ဝိဇ္ဇူကြီးလိုက်ပြီးစဉ်းစားအောင်လေသောဝိဇ္ဇူကြီးနော်နော်အာသောထာရဲ့သောထာမြည်ရဲ့ယတိရဲ့နေရာမှာတည်ထောင်ထားတဲ့မြို့အဲ့ဒီလိုလေးမရှိဘူးလားနော်သောထာသနာမဣတိနောအတ္တမထာလေးမာပိတ္တတာနော်သောထာနာသောထာသဣတိနောသောထာမြည်ရဲ့ယတိဤနော်အတ္တမထာလေးသင်္ကန်းကျောင်းနေရာသင်္ကန်းသင်္ကန်းကျောင်းနေရာမှာမာပိတ္တတာတီထောင်ဖန်ဆင်းရသည့်ဖြစ်ကြောင်းသောထတ္တဣတိညောအတ္တမထာနေမာပိတ္တတာဧဝနာမကေနေကေဒါအခုတော့ရေးစာမျိုးမလို့အိုက်ဒီယာကြီးဒီမေကောင်တနေ့နေ့တော့ဖလာရအောင်လားပြောတယ်ညာကြီးပါတော့သမိုးရီမှာကိုကဖြေတော့မယ်ဆိုရင်ကိုဘက်ကလည်းပိုင်းနေတယ်ဖွင့်ဆိုချက်ကိုပိုင်းမနေနဲ့ရနေတယ်ဆိုရင်အဲ့ဒီလိုနေနေလည်းဆက်ပြီးတော့ရေးတာပေါင်းတယ်ဒါကိုရဲ့ပါဠိဝေါ်ဟာတော့ကျော်ဝကူနပိတယ်ဆိုတော့သူပြောခဲ့တဲ့အတိုင်းပဲမူရင်းဘုတ်ကိုအိဗယ်ထေရှောင်းတို့ကဖွင့်နေတာနော်မူရင်းလေးတာမန်လေးမရဘူးဆိုတော့လေသောသောပြောသလိုပေါ့တာဝတိယံဆိုယောနာမကေနဲ့ဂရီတို့အောင်လေလို့ပြီးလောက်အောင်ပါပေါ့နော်ကြားရဆိုတော့အဲ့ဒီလိုလေးဆိုင်နေဝင်နေချက်ထဲတဲ့ခါတော့သတိထားပေါ့မှန်ကောင်းအောင်ချက်နော်သောထာနာနာမဤတိနောယောနာမကေနဂရီနော်အဲဒီနောက်တနည်းဥညိုဆိုသဗ္ဗန္တနာအိထာတိတိတာဝတိတို့အောင်လေအဲ့ဒီလိုလေဟာလေးနဲ့လေသွားပြီးတော့လုံးလုံးလေမရဘူးလားနော်သဗ္ဗန္တနာကအဋ္ဌိတာယယောနာမကေနဂရီနော်အလုံးစုံသောဥစ္စာကဏ္ဍတွေရဲ့ရှိတည်ဖြစ်ကြောင်းနော်အဲ့ဒီလိုမြင်ရတဲ့မျိုးပါဟုတ်ပြီလားအဲ့ဒီလိုမျိုးတွေဖွင့်လို့ရတယ်။တမန်လေးသွားပြောသွားမယ်ဆိုတော့တို့ဟာကဘာမှဟိုဖွင့်ဆိုလို့မရဘူးလို့ထင်ပါဆိုလို့ပုံတိုင်းပုံတိုင်းကိုပြည့်ရဲ့ပေါင်းများဆောင်နေမလုပ်လို့ရတယ်ဖွင့်ဆိုလို့ရတယ်နဲ့ပြလို့ရတယ်ကိုယ်အနေနဲ့မှန်ကန်မှုကိုဦးစားပေးရမယ်ပြည့်ရဲ့တွေများဖို့ဆိုတာကအဓိကမှကြောင်းပြည့်ရဲ့တွေများနိုင်ရင်တော့ကိုယ်အတွက်တော့အကောင်းဆုံးပေါ့ပြည့်ရဲ့အများကြီးဖွင့်ဆိုနိုင်အောင်တော့နော်ဒီကတော့ဗာလေမှန်ကန်မှုအရေးကြီးတာပဲဆိုတော့ဒီကပြောချင်တာပါเนาะเนาะသောတသနာမဤသည်နောအတ္တမထာနေမာပိတ္တာเนาะဧဝနာမကေနဂရီဟုတ်ပြီလားအာအဲ့ဒီလိုမျိုးတွေနဲ့ဖွင့်လို့ရတယ်သောတိယံဝိဟရတိเนาะဇေတဝနီဟောအခုဖွင့်လာတာရိုးလေးပဲပါလေဇေတကုမာရသာပုံရမီဒါကဇေတမင်းသားရဲ့ပါလေကုယနာဒါတို့ကဒီလိုနောက်ပိုင်းမှာဒီဒီကနီးနေပဲပြောပြောဒါမှုံလေဒိဗေတွေပေါ်လို့နေချောင်းလို့ကိုယ်နေနေကွန့်နေတယ်ဆိုရင်ဒီဇေတဝန်သားရဲ့ဥယျဇေတဝန်လေးရဲ့ထုတ်ပတ်တိကိုထင်ရှားလိုက်တယ်။ဒါဇေတဝန်เจ้าကြီးဆိုတာနာရီတိကဇေတမင်းသားစီအောင်လုပ်ထားတယ်ဝယ်ထားတာနော်။လောင်းတော်ပုံရခိုင်ဝယ်ထားတယ်။ဆက်ရှိကလေးဟုတ်တယ်မလား။ဝယ်တာကရေတံမှုကဘယ်လောက်လဲဆက်ရှိကလေး။နောက်ចောင်းဆောက်တဲ့တံမှုကဘယ်လောက်ចောင်းတံចောင်းဆောက်တာကဘောပုံတာလဲ။သရှိကလေးတောင်းလို့ပူဇော်ပွဲပူဇော်ပွဲမှာလောက်ပုံလာလေသရှိကလေးသရှိသုံးညလောက်လေ54เนาะဟုတ်တယ်မလားသုတ္တပညာသာကောတိဒနเนาะဒီကောတိရောပရိသစိတ်ကဝါ54ကလေးတော့ဥစ္စာဒနတို့ကိုဆွံ့လို့ရဒီမှာဆိုရင်တော့ဒီညီလိုကြတာပဲဆိုရင်တော့54ကလေးမဟုတ်တော့ဘူးဘယ်နှကလေးပဲလဲသရှိကလေးเนาะအထရသာเนาะဒနကောတိရောအထရတာ38ပါးကို38ခုကုန်တော့ဒနာကိုတိရောငွေဂရီတို့ကိုဟုတ်ပြီလားနော်ပရိစ္ဆေတဝါနော်ဆွံ့လို့ယူနော်38ဂရီနော်အထရတာဒနာကိုတိရောပရိစ္ဆေတဝါနော်ဆွံ့လို့ယူဘာပြောပါလဲဝယ်ရစံပါလဲကိရိတဝါနော်ကိရိတဝါဝယ်ယူအဘကေဒွာဝေယီသာသောသပိတနော်ပုံညာနေနော်ဝေယီသာသောဥယနာဝေယသောဥယနာဆိုတော့ဒီကေပုံညာနေတခါတော့ပြောလို့မရဘူးလားဒါလေပြောချင်တာကတော့ဒီကတော့
ကိုယ့်ဟာကိုပြည့်ရည်ဖလှယ်ခြင်းနဲ့ဘောရထာတွေဒိဗ္ဗာထာတွေထည့်ခြင်းနဲ့ဆိုရင်ပုံတိုင်းပုံတိုင်းမှာထည့်လို့ရတယ်။အဲ့ဒီလိုတွေစဉ်းစားခြင်းအပြင်သာရတိကနီးမောင်ရကူပြောမဲ့သာရတိကနီးတွေစဉ်းစားတဲ့အခါမှာလည်းဒါကြီးပဲစဉ်းစားရတယ်ဆိုတာကိုသိစေချင်တာပါနော်။နေရာတိုင်းနေရာတိုင်းမှာသာရတိုက်ရဲမဖွင့်ပေမဲ့ဂျန်နေနေရာတွေမှာဖွင့်ထားတယ်ယူပြောလို့မရဘူးလား။ရတယ်ဂျန်နေနေရာတွေကယူဖွင့်လို့ရတယ်ဆိုတာမျိုးပြောချင်တာနော်။ဒီဝယ်တဲ့အခါမှာ78ကလေးပုံကြခံဝယ်ထားရတဲ့ကဥယင်ဟုတ်ပြီလားအဲ့လိုအမျိုးတွေပေါ့နော်အားဒီကြောင်းထောက်တဲ့အခါမှာ50ကျေကလေးပုံကြခံရတဲ့ဥယင်ဟုတ်ပြီလားဒီတော့ဝင်နာရပိနိကသာအာရမေနာရဝိသတိဆိုတော့ဂုံပဲလေနောက်သူ့ရဲ့ဥယင်နာမည်ကပါလဲဟုတ်တာဟောလာမျိုးလေးတွေထည့်ထားတယ်ပေါ့မရဘူးလားဒါပဲနော်အာဒီတေဝတိလက်ရကုဏတာဖြာသောပုံရှိသောသူတ္တနာမကကသူတ္တမီရသောမဟာတိဏောတိကြီးဟောဟောသူတ္တနာမီလေးတော့ငေနမီလေးတော့ထည့်လိုက်ပြီเนาะငေနမီလေးထည့်ခြင်းတော့ရှေ့ကနာရပိဏိကတာကိုဘယ်လိုလဲမလဲလက်ရကုဏတာဖြာသောပုံရှိသောအနာတအနာထပိဏိကလို့ဂုံရှိတယ်နာထပိဏိအနာထပိဏိကဆိုတော့ဂုံလေးနာမည်မဟုတ်ဘူးဟုတ်တယ်မလားအနာထပိဏိကဆိုတော့เนาะဒီသူ့ဘာဒီမှာလဲအနာထာဏပိဉ္စံတခါတိတိဆိုပြီးတော့เนาะဟုတ်တယ်မလားเนาะအနာထာဏပိဉ္စံတခါတိတိအနာထာပိဉ္စကိုဆိုတာမျိုးလားเนาะအနာထာဏပိဉ္စတာဒါရကတာเนาะအနာထာပိဉ္စကိုဒီလရကုဏတရသောဘုံရှိသောသူတ္တရနာမကတာသူတ္တရအမီရသောသူတ္တရကိုနာမည်လို့ပြီးခြင်းရှေ့အနာထာပိဉ္စကိုဘာလို့လိုက်ပါလဲဂုံလို့ထုံးလိုက်เนาะအနာထာပိဉ္စကိုဒီလရကုဏတရသောဘုံရှိသောသူတ္တနာမကတ္တသူတ္တရမိယတော့မဟာတိဋ္ဌိတော့ပါလေတိကြီးနော်အာတိကြီးအောင်ထည့်ပြီးထည့်ခြင်းအတ္တိကောတိကနာနော်ဝိဘဝတ္တ380ကျော်ပါတော့ဓာမျိုးတွေ၆ထည့်လို့မရဘူးလားဒါလည်းဓာမျိုးတွေကတော့ကိုယ်ကကိုယ်ချဲ့ချဲ့ခြင်းတို့ပဲနော်နဘိရှိခြင်းရှိခြင်းတို့ပြီးလို့ရတယ်မဟုတ်နေရလို့ဟောတော့နော်ကျဲတော့ရှိရဲလို့ထည့်ခြင်းထည့်ခြင်းလို့ထည့်တာနော်မင်္ဂမှုနဲ့အိဗယ်ရှိဖို့လာတယ်ရေးကြည့်တယ်ဆိုတာကိုပြောတယ်နော်အနာရအမေရိကကအာရမေနော်ဒီအာကန်တော်အာရမေကြပါဌာနေအာရမေနော်လာရောက်ပြီးတော့ဥိလောရဌာနနော်ဒီသမဏပြဏနာအာကန်တော်အာရမေကြပါဌာနေအဲ့ဒီလိုမျိုးတွေလျှောက်ပြီးတော့ဖွင့်လို့ရတယ်ဆိုတာလေးကိုနော်ပြောချင်တာပါဒီဒီမှာတော့အထင်ရှားဆုံးဖြစ်တဲ့တခုလေးပဲရေးလိုက်တယ်ပါလေဥရရဲ့ဒီဌာနမှာလည်းကပါရတိကဌာနမှာလည်းဘာမှမနေဘူးလားဘာနေလဲဒီကံဣရိယာပ္ပဘာရဏအာရမေလေးတော့လှုပ်လို့အောင်လုပ်တာနော်ဧကံဣရိယာပ္ပါရဏဣညာဣရိယာပရိနာဝိသံတိတောဝအပိပဒန္တံအခတဘောင်ဟရတိကတ္တောမေပါလာမေအပိပဒန္တံကတ္တဝအတဘောင်ဟရတိကိုးတိနဝတတိအထောဆိုပြီးတော့เนาะဟောလို့ဒီဒီပြပါဠိပါဠိတွေမှာလည်းပါပါတယ်ဟုတ်ပြီညာကเนาะညာဝိရတိရေတတထသိဗ္ဗတဝရထထေရှားစီရေအနေပေးတာအခုဒီကပါဠိတော်ဖြစ်တဲ့ကြောင့်သာဂရဏီယောဇနာကိုပြောရအောင်။ဒီသာဂရဏီယောဇနာဆိုရင်သူမူလရိုးရိုးစာကြံနဲ့လုံးဝကွဲပြားသွားပြီ။ရိုးစာကြံမှာသာဂရဏီယောဇနာဆိုတာမရှိဘူး။တိဂဏီယောဇနာဆိုတာရှိသလား။ရှိပြီနော်။သာဂရဏီယောဇနာဆိုတာသာဂရဖွင့်တယ်လို့ဖွင့်ခိုင်းတာ။ပါဠိတော်ကိုဖွင့်ခိုင်းရင်ဒါသာဂရဏီပဲနော်။သာဂရကိုဖွင့်ခိုင်းရင်ပါဠိပဲလေ။တိဂဏီပဲ။အရင်တော့တော့ဒီပရမနိမာလဲသာဂရဏီနာသာဂရဏီတဘုတ်ဒီကနေ့နဲ့ဒီကနေ့တဘုတ်ဆိုပြီးပါရတယ်เนาะခုနောက်ပိုင်းတော့တခါလေးတော့မပါဘူးထင်တယ်သူမျိုးအောင်နေပြောရတယ်မပါဘူးပါရနောက်ကတော့ပုသ္စကရီအနေနဲ့ကြတော့သူကအဖြေမှန်ထုတ်တဲ့အခါတော့သာဂရဏီဖွင့်ခိုင်းပြီးတော့သာဂရမှာသူဆယ်မဖို့ပေးလောက်အောင်ပါတဲ့ပုံစံကိုယူဖွင့်ခိုင်းတယ်တော်များသတိထားကြည့်ရတော့ဂါလာလေးမှာဖွင့်ခိုင်းတာเนาะတီလာကလည်းဒီကနေ့မှာဖွင့်ခိုင်းတာเนาะဘာလို့အဲဒီပါဠိတော်ကိုကြားလိုက်နေတာခံပြီးတိုင်းမျိုးသုံးသတ္တန်အ낵ကတော့ရတယ်ပါဠိလိုမသိနိုင်ဘူးเนาะဒီတောင်ပြင်းတွန်းပြီးမုံညင်းစီတို့ကြည်မြင်နိုင်ခဲ့တော့ဆိုရယ်တောင်ပြင်းတွန်းပြီးမုံညင်းစီတို့လိုရောက်လို့ရှိနော်စိတ်ကြီးရခွဲပြားစိတ်ထားသာမီးရပါမှာပါလေစိတ်မွေးလာတော့တော့ဆိုရယ်ကံပီနာဒုစရံသူနိပုဏာဒါရောဒီကနေနာဆိုဒီကရက်တဲ့ကြီးရတယ်တံတိုးဖို့ပါဆိုလည်းကောင်းလည်းကြက်တော့အဲ့လိုဒီသာဂရဏီဒီကနေခွန်ခိုင်းမယ်ဆိုသူအနေနဲ့အနည်းဆုံးတဘောကိုနှစ်မှတ်သုံးမှတ်ပေးလိမ့်မယ်အဲ့လိုဒီဘိုက်ကိုတစ်လုံးကိုအဲ့ကြတော့ဒါဟာဒီပဲဖွင့်နိုင်တယ်များ။ဒါကြောင့်ဒါရာရဲ့သာဂရာဖွင့်နေလို့ဒါရာရဲ့ဒီလာဖွင့်နေလို့အားရည်ဆိုရင်ဘောလုံးနှုတ်တော့အောင်ပတ်ထားအောင်နော်။အဲ့လိုမျိုးမျိုးကအမင်းများပါနော်။သာဂရာနီဖွင့်ဆိုတဲ့အခါမှာကုတုပါဌာနုဒါရီနဲ့ပေးနေစားတဲ့ရိုးစာချံပေးနေတဲ့သူကမတူတော့ဘူး။သာဂရာနီကသူဖွင့်ခိုင်းတဲ့ပုဂ္ဂိုလ်အစံတန်းဖွင့်တော်မှာနဲ့ပေးလို့ပေးတယ်လို့ဆိုတာဘယ်လိုဟုတ်ပြီလား။သာဂရ
ာနိတိကနိကအနက်ပေးသူလို့နော်အဓိပ္ပာယ်ဖြောင်းအောင်ပြသတာမျိုးတစ်ခုချင်းတစ်ခုချင်းရဲ့အဓိပ္ပာယ်တွေကိုတစ်ခုချင်းပြောပါမှာဟုတ်ပြီလားသာကရာနိဖွင့်ရင်အဓိပ္ပာယ်ကိုဦးစားပေးပြီးတော့ဖွင့်တယ်တီကာနိဖွင့်ရင်သရာဝိဇ္ဇောသရာတွေကိုဦးစားပေးပြီးတော့ဖွင့်တယ်ဒါသာကရာရဲ့တီကာဖွင့်ဆိုတဲ့အခါမှာစဉ်းစားဖို့ပေါ့နော်ဒီဘွာရီနဲ့ပြောမယ်ဆိုရင်သူသာချရန်နံပါတ်6အနေနဲ့ပြောမယ်ဆိုတော့သာကရဏီခွင့်လဲဆိုရင်ဗရထသံဝန္ဒနာပေါ့ဗရထသံဝန္ဒနာတွေတို့အိဗာထသံဝန္ဒနာတွေတို့ဓာမျိုးတွေကိုအခြေခံပြီးတော့ခွင့်နော်တီကာနီကိုခွင့်ပြီးဆိုရင်အဲဒီအပိဒါနထလူယောတို့အပိဒိယထဓာမျိုးတွေကိုအဓိကထားပြီးတော့ခွင့်တော့ကွဲသွားတယ်သံဝဲမှာတော့နော်ပါဠိတော်ကိုခွင့်ခိုင်းရင်သာကရဏီနဲ့ခွင့်နော်ခါရောကိုခွင့်ခိုင်းရင်ပါလေတီကာနီနဲ့ခွင့်ဒီကြသံမွေတဲ့ဒီကြတော့တောင်းထဲမှာဒီကြပါတယ်လည်းထုတ်တာသံမွေမှာသူကလိလာတဲ့အခါမှာတော့သာကရာနီယဆိုရင်ဒိဗေကိုဥစားပေးမယ်တီကာနီဆိုရင်ပါလေသာနီကိုဥစားပေးမယ်နော်ဟုတ်ပြီလားသူဝိရတိကိုပဲသာကရာနီနာတီကာနီနာဆိုရင်တကယ်တမ်းတော့ဒီသူပြောခဲ့တဲ့သူဝိရတိဆိုတဲ့ဟာလေးအားလုံးဟာသာကရာထဲမှာပါသွားတာသာကရာမှာပါသွားတာဒါကြောင့်တီကာနီနာကိုလုံးဝလုံးမယ်ဆိုဘယ်လိုများလုံးမလဲသာရဏီနာသာရဲပါရတဲ့တော့ဝိရတိတိနော်ဒီကံဣရိယပရပါဏာဣညာဣရိယပရဏာဘာလဲဝိသေတ္တဝါအပရိပရဏံတတဝါအတ္တပေါဟရတိပုတ္တိတိဓာရတိနော်အယံသာရဏီရောနော်နော်အဲဒီတကယ်လို့ဒီကံနည်းနဲ့ဖွင့်မယ်ဆိုတော့သာဟုစဉ်းစားပြီးတော့ဖွင့်ရမှာဝိရတိတိနော်ဝိတိပါလဲဥပဒကမိညာနော်ဥပဒကမိညာဥပဒါရပုပ္ပါနော်နော်ဝိသေတ္တနဲ့ချောတိအထောဘုဘာနဲ့ရှိရလဲဝိသေတ္တနဲ့အဲ့ရှိတယ်ဟုတ်ပြီလားခရတိတိအာချရဗြဟ္မိညာခရတိရပါလဲအာချဖို့ပါဓာရီတိတိအထောပါလဲအောင်းနေနဲ့ရှိပါလေဟောပြီးမှအဲ့ဒါလေးကိုပဲအလောက်လေးဖွင့်ပြီးမှသောသောအထာကလာလေးကိုပဲဖြတ်ပြီးထည့်လိုက်အောင်နော်ဒီဒီကံဣရိယာပါရဏံအင်ဂျင်နာဣရိယာပြင်နာဝိသေတ္တောပါအတ္တဘုံခရတိကုသတိအထောနောက်ပြီးမှနော်ဝတ္တတိတိရိပါရထောနော်ဝတ္တတိအထောဆိုတာဒါမျိုးလေးကိုလုပ်တာနော်ပြောကြတာကသာဂရာနီဆိုရင်အိဗေကိုပါလို့ပါလဲဥစားပေးမယ်တီကာနီဆိုရင်ဓာရေးထက်ပြီးတော့ဥစားပေးမယ်เนาะအဲ့ဒီလိုတို့ကတကယ်လို့သာမွေးမှမေးတယ်ကသာဂရာတီကာကိုလည်းကွက်တိမရတော့ဘူးဆိုရင်အဲ့ဒီလိုစဉ်းစားကွက်တိရနိုင်တဲ့လူတော့သာဂရာရဲ့ပါရဏကွက်တိရေးနိုင်တယ်မကဲဘူးလားဖိုက်တယ်သာဂရာရဲ့သူ့ဘလို့ဖွင့်ထားတာဖွင့်နေတိုင်းရေးချောင်းတီကာရဲ့ဘလို့ဖွင့်တာကဒိဗ္ဗာယထာတွေတတ္ထထာတွေစဉ်းစားကြမလို့တီကာဖွင့်နေတိုင်းရေးနိုင်မရဘူးလားဒါပဲเนาะဒါပေမဲ့ကို့အနေနဲ့ဉာဏ်အနေနဲ့စဉ်းစားမယ်ဆိုရင်တော့အဲ့ဒီလိုပရဒံဝန္ဒနာ၄ပရထဒံဝန္ဒနာ၄အဲ့ဒါတွေကိုလည်းဒီကနေ့မှာဘုရားစကားထည့်နိုင်ရင်ကောင်းတယ်။ဟုတ်ပြီလား။ထာရဏီမှာတော့ပါလေအဓိပ္ပာယ်ကိုပူဇော်ပြီးတော့ထည့်နော်။ဆိုပါစို့ဒီဘုဒ္ဓောဆိုတာလေးကိုထာရဏီနဲ့ဖွင့်မယ်ဆိုရင်နော်သုတသစ္စာဓမ္မီဘုံဆံတော်ထာကတော်နော်။သူကအဲ့လောက်ပဲသူတော့အဓိပ္ပာယ်ရှိအောင်လို့သွား။အဲ့ဒီဓိပ္ပာယ်ရှိအောင်မယ်သူကဒီကအနေနဲ့သွားမယ်ဆိုရင်နော်သုတသစ္စာဓမ္မီဘုဇ္ဇတိဗုဒ္ဓောတထာဂတောတိအထောဟုတ်ပြီလားဒီကနေ့သာကရာကိုကတ်ပြီးတော့ခွဲသွားတာနော်သာကရာနည်းဆိုတော့အဘိဓေကိုဥစားပြီးခွင့်လိုက်ပြီးဘလိုလုပ်လိုက်တာလဲနော်သုတ္တသစ္စာတံမေဘုဇ္ဇံတော်တထာဂတောသူ့တခါတဲ့အဘိဓေနဲ့တခါတဲ့သွားလိုက်တာနော်ဗုဒ္ဓောဒီသုတ္တသစ္စာတံမေဘုဇ္ဇံတော်တထာဂတောဒါအဘိဓေချက်အောင်လို့သွားတာဒီကနေ့ကျတော့သွားလိုက်တယ်ဝိဇ္ဇောရယ်လှုပ်ချလိုက်တယ်နော်သုတ္တသစ္စာတံမေဘုဇ္ဇတိဗုဒ္ဓောပြောမှာရောက်ောက်ထွက်လိုက်ပါလေထာဂရောတိအထောဟုတ်ပြီလားအဲ့ဒီလိုပြောလို့တော့ဘဂဝါဆုံးနဲ့ဒီနေရာမှာစာယပကိသမဏံကတော်ထာဂရောဟောနော်စာယပကိသမဏံကတော်ထာဂရောဒါဆိုရင်ဒါထာဂရာနီးနဲ့အိဗေခွန်းတီကာနီးနေနဲ့ဖွင့်လိုက်ဆိုရင်တော့နော်စာယပကိသမဏံကတော်ကိုလိုဝိထားမှာလေမခာအကတိတိဘဂဝါနော်အဲ့ဣန္ဒြိယဓမ္မယတတိနိကာမပယတသင်္ခါတိစာယနော်နော်စပကာအကတိတိပါလေဘဂဝါပြောမှာပါလေသာဂရောတိအထောဓာမျိုးတွေသွားတော့เนาะတော့ခုပြောခဲ့တဲ့အတိုင်းပုံတိုင်းပုံတိုင်းကိုဘုရားသာရတိကမှာဘလို့ပါတယ်ဆိုတာမသိဘူးเนาะအမှတ်မိတော့ဘူးဆိုစမ်းမယ်ဆိုရင်သာဂရာနီးဖွင့်ပြီဆိုရင်အဓိပ္ပာယ်ထာတွေဘုရားစမ်းပြီးတော့ဖွင့်ဒီကနေ့ဖွင့်ပြီဆိုပါလေတရထာတွေဗရထာတွေเนาะတန်တိတို့ ਆ လို့ဆိုလဲပုံတို့ရယ်ဖြတ်ကြလာအောင်တတရာယံဒီတတရာယံဒီပြစ်စီတော့ဟောဓာမျိုးတွေလောက်လာအောင်လဲเนาะဟုတ်တယ်ရာရဲ့အစွဲလေးဒီအရင်ရဲ့အစွဲလေးဒီထပ်ပြီးတော့ထည့်လိုက်ဟုတ်သူတောင်းနနာလောက်တူပဲဟုတ်နံပါတ်6တဲ့ဘလို့ထူးခြားသွားလဲနံပါတ်6မှာတော့နော်ဒီတောင်းနနာနံပါတ်ဒီပြရဒီမှာတော့ခါကရာနေဒီကနေဖွင့်တဲ့ခါမှာလဲသွေးဆံမလို့ဆိုလို့ဒီဒုတိယနေ့နံပါတ်6အာဘောတောင်းနနာဒီဒီကနေတောင်းနနာဖွင့်တဲ့ခါလဲနံပါတ်ဒီထည့်ကြလို့မလားဘလို့တန်
တိကိုဖုံးပြတယ်တဏိလင်္ကာဝရတွေဝိတုနဲ့ကိုဖုံးပြကြောင့်ပြိဌာန်နဲ့ထားတယ်ဒါမျိုးတွေနာမည်တွေသုံးတယ်လို့ကလားဟုတ်ဘူးသတ္တကန်တဲ့ဒွေသွားတာအလားတူပါနော်သူကစဉ်းစားပုံစဉ်းစားနေတာအဲ့ဒီလိုသွားတယ်နော်ထာဂရဏီဖွင့်ဆိုတော့မယ်ဆိုရင်ဘာကိုဥစားပေးဖွင့်မလဲတိရိပေကိုဥစားပေးဖို့နော်ဟုတ်ပြီလားတိဂာဏီဖွင့်ဆိုတော့မယ်ဆိုရင်ဘာဥစားဖို့မှာလဲနော်ဂရာကိုဥစားပေးပြီးဖွင့်တယ်သူပေးရဲ့အမှတ်ကိုလည်းကြည့်ဟုတ်ကဲ့သူပြီးတဲ့အမှတ်သူကဆမဖုံးမိထားတယ်ငါမဖုံးမိထားတယ်တမင်နာနဲ့တော့ပူကြမလို့ပါဘူးလို့ဘုံရမ်းနေတယ်ဘုံကြီးတမ်းမလို့နော်ဗရဏကြတာလေးစဉ်းစားပြီးတော့ရှိဟုတ်ပြီလားအတိအကျအကြဆုံးကတော့စောက်ထဲမှာဘလို့ပါတယ်စဉ်းစားဖို့ဟုတ်ကဲ့ဟမ်အထာရာနီးဆိုလည်းအထာရာစောက်ထဲမှာဘလို့ပါတယ်ဒါမလို့စဉ်းစားနိုင်ရပြီနော်ဒီကနေ့ဆိုလည်းဒီကရက်မှာဘလို့ပါတယ်ဒါစဉ်းစားဖို့ပုစရာအနေနဲ့အမပါဘဲနဲ့သူကမေးဘူးအဲ့လိုမပါဘဲနဲ့မေးရင်သူ့အနေနဲ့ကုမ္ပဏီနေရမှာဟုတ်ဘောဓာတယ်လို့မှန်လားလို့မှန်လားဘာနဲ့ဆောက်ပြီးပြီးတော့တဲ့သူ့အနေနဲ့ကတော့ညင်းလို့မရအောင်ဒါထာဂရဏီဆိုထာဂရဏတူပါတဲ့အတွက်ဖွင့်တယ်လို့ဂါရီဆိုထာဂရဏမှာလည်းဝူဝေးဆိုဖွင့်တာပဲလေဟုတ်တယ်မလားဂါရဖွင့်နေလို့နောက်ပြီးတော့ဒီဒီတော့ဒီဟိုဟာဒီမစက်ကြဖွင့်နေလို့ပါလို့ဆိုရင်ထာဂရဏမှာလည်းဝူဝေးဆိုဖွင့်တဲ့ဟာမျိုးလေးတွေဆိုရင်ဒီထားပဲကြည့်နော်ဒါကြောင့်အပြည့်ဖွင့်နေလို့ဈောင်းခွဲလောက်ဖွင့်နေဆိုတာနှစ်မသုံးမပေးလို့ကောင်းတာပဲလေအာမျိုးတွေကိုပေါ့မြန်မာဖတ်ထားလို့ရေးကြည့်တယ်ဒါအထာရဏီနဲ့ယောဇနာခိုင်းလို့ရတယ်เนาะတို့အောင်နေတဲ့ဒီအားလိုက်သတိထားကြည့်ဂါရာတွေဂါရာတွေကဆရာဘုလို့ပါတာပဲဟုတ်ပြီလားဒီဘဝဘောဒုက္ခတာကိုเนาะအထံယောဇီထာရဏီနဲ့ဒါမျိုးတွေနဲ့လုပ်ပါတာเนาะဒါလည်းဒီအာမျိုးလေးတွေเนาะနောက်ဘဝဒီမှာဆိုမဲ့တသဝါသောတသဘလောလာเนาะမာဝါရရလေဆရာဘောအာရောရှိတော်မူသောဆိုတော့เนาะအိမ်မှာတသတေဦးဒီကိုထင်ရှားစေတဲ့အနေပေးပါလို့ဒီခွာထဲမှာထားလိုက်မှတိုက်ရပါတာပဲဒါတော့ဂါရာနည်းတဲ့ရထားရင်လည်းမရဘူးလားရတယ်နော်ဆေဘောတော့အားတော်ရှိတော်မူသောငါကုသကံဘုရားကဆေဘောနဲ့ဒီမှာတော်မူသောဘာညာလေးနဲ့အလားနဲ့သွားတယ်နော်အဲ့ဒီလိုဂါရာကိုလေးဒါကိုခွင့်ကြီးဦးလက်ခံနေမှာပုံပါတယ်နော်အလားလေးတွေဖတ်ဖတ်ထားအဲ့လိုလို့အောင်ဆိုထားနော်နှုတ်တူးတင်ပေါ့ကိုချပြီးတော့ရေးထားနော်ဒါဒီပင်မှာပဲလေထာဂရာနည်းဒီကံဒီယောသနာပဲရိုးရိုးစာချရမှာမပါဘူးထာဂရဏိဒီကဏိယောဇနာကထာဂရဏိဒီကဏိယောဇနာရဲ့ထူးခြားချက်ကနော်သူကနှစ်ပေးတဲ့အတိုင်းဖွင့်ရမှာမဟုတ်ဘဲနဲ့ထာဂရဖွင့်တဲ့အတိုင်းဒေနသမေနာတိဟောဣတိဒရာလေးနဲ့ထာဂရဖွင့်တဲ့အတိုင်းမှာဖွင့်ပါတယ်ဒေနသမေနာတိသက်သမေသမေဟုတ်ပြီလားဒါကိုကိုယ်အထက်ပြီးတော့ဖဲ့နိုင်တယ်ဆိုရင်အနိမောကိုနှံ့ပြီးတော့ဆွဲဖို့နော်အာသမသောဟတ္တကတာတရားဘုဒ္ဓတာပိပိယိသတ္တေဘာလဲဝါရခိတကာလေးနော်ဝါရခိတကာလေးသတ္တမိသမီးတေနသမီးနဲ့ထိုခါလိုက်တော့ဘယ်ပါလဲဟာအရှင်ဟထကတရားဘုရားပြည့်တဲ့အရှင်ဟထကဒိဋ္ဌိတွေနဲ့ဘာလဲဝါရရိုက်နေတဲ့အခါဟုတ်တယ်ကွာအဲ့ဒါကိုလှမ်းပြီးဆွဲထည့်လိုက်အောင်လေဘာမှအထူးတော့ခတ်တာမဟုတ်ဟုတ်တယ်ကွာအဲ့လိုဖြစ်ရတာမယ်နော်ဘုဒ္ဓောတိနော်ဘုဒ္ဓောတိသုဒ္ဓသနာမီနော်ဘုဇံတော်သာကတော်ဒါသာရမီနော်ဘုဒ္ဓောတိနော်ဘာလဲဘုဇတိတိသုဒ္ဓသနာမီဘုဇတိတိဘုဒ္ဓောသာကတော်တိအထောဒါပါလေဒီကနေရောเนาะတာမျိုးလိုရတာเนาะဟိုကတော့အနေပင်းတော့ကတော့ပါရဏုတရေနေပင်းတော့လို့ပြရပါဘုရောတိလူဥဒိတရာခံလားဒါကမျိုးဘုရောသုသစ္စာနာမေဘုဒ္ဓံတော်သာကတော်เนาะဟိုကကျတော့အနေပင်းဤတိုင်းသွားတာအခုကကျတော့သာရတိကဖွင့်နေတော့တော့အများဆုံးကဣတိတရာနဲ့ခံတယ်တခါတလေနာမတရာနဲ့လည်းဖွင့်လို့လည်းရပါတယ်သုသစ္စာနာမေဘုဒ္ဓံတော်သာကတော်ဘုဒ္ဓောနာမအဲ့လိုမျိုးကြောင်းမှဖွင့်လာရင်လည်းရှားပါမရှိဘူးလားရှိတယ်ဒါမဲ့တို့ဒီမှာအသုံးချတာတော့ဣတိတရာလေးနဲ့ကြည့်တယ်မဒီတောင်းနနာအစပြောတဲ့အတိုင်းပဲเนาะဣတိတရာလေးနဲ့ခံသွားတဲ့เนาะတောင်းနနာနီးတွေနဲ့ပဲเนาะဒီဟုတ်ဒီနီးတွေနဲ့ပဲသုံးသွားတယ်ဩလင်္ကာနီးဩလင်္ကာနီးပေါ့เนาะအဲ့ဒီနီးတွေနဲ့ပဲသုံးသွားတယ်ဆိုတာလေးကိုမှတ်ထားဒေနသမီနာတိเนาะအာသမတော်ဟတ္တကတာသကြဗုဒ္ဓတာပိတိယေဟိတတ္တေဝါရခိတကာလေးဟောဝါရခိတကာလေးဘုဒ္ဓောတိသုတ္တသဇံဘိဘုဇံတော်သာကတော်ဟုတ်လားအထောက်လို့လည်းထည့်လို့ရတာเนาะဘဂဝါတိစာယိပကေတိတမဏံကတော်သာကတော်เนาะဘဂဝါဗုဒ္ဓောတိအထောအနေပေးလေးကကြောင်းမြန်လာတော့အဲ့လိုတော့တမဏတမဏနာနီထည့်လို့မရဘူးလားရတယ်ဘဂဝါဗုဒ္ဓောတိအထောသာဝတိယံတိနော်တဝတနာမတနာကရအာနောဣတိနောအတ္တမထာနေမာပိတ္တာမေဝနာမကေနဂရေဟုတ်ပြီလားဟောဝိရတိတိဟောဣတိသာလေးခံတယ်ဣန္ဒဣတိယပါပါရဏဣန္ဒဣတိယပြေနဝဇနေတောအာဒါဘောင်ဟရတိဥဒိတိဇာမျိုးလေးကြီးအဲဒီလိုဣတိတရာလေးဣတိတရာလေးခံခံပြီးဖွင့်တော်တော့ဘာလို့ခေါ်ရလဲသာဂရဏီဣတိကာလေးခေါ်တယ်သာဂရဏီမှာဆိုရင်အဘိဓိပေကိုပူဇာပေးပြီးတော့ဖွင့်တယ်သ
ဒီကနေ့မှဆိုရင်ပါလေရာနီးကိုဥစားပြီးပြန်ပါလေကိုယ်အနေနဲ့မရတော့ဘူးဆိုရင်တော့ဒီကနေ့တည်းလေတော့အိဗယ်တွေထက်ရတာပဲထာဂရာနီးတည်းလေဒါတွေထက်လို့မရဘူးလားရတယ်ဘာမှမဖြစ်ဘူးသူဖွင့်ဆိုချက်ကထာဂရာဖွင့်ဆိုချက်ရောဒီကဖွင့်ဆိုချက်ရောထာဂရာဖွင့်နေရတယ်ဆိုတော့ဒီကမှာအစာဆုံးဆိုလို့ပဲဖွင့်သွားတာနော်အဲကြောင့်ကိုယ်အနေနဲ့မရတော့ဘူးဆိုရင်တော့တော့အိဗယ်ရောဒါရာနီးရောထာဒီအိဗယ်တွေရောဒါရာနီးတွေရောအကုန်လုံးဒီသံဃာနာတောင်းနာနီးတွေရောအကုန်လုံးလာရသည်နည်းများသူနံပါတ်6အဘောတောင်းနာဖို့လို့ရသည်နည်းများလာဆွဲချက်တော့နော်မမတော့မမဘူးအမှတ်ပြရဖို့တော့မလိုဘူးပေါ့နော်အဲအမှတ်ပြရနိုင်တာကတော့ကွက်ပြီးလေဘာပဲရှိမှလည်းသံဃာရဲ့တောင်းဆက်လာတဲ့အတိုင်းကွက်ပြီးရနိုင်တော့အမှတ်ပြရမှာအဲတော့သာဃာနေနိုင်ယောဇနာတို့ဒီကနေနိုင်ယောဇနာတို့ကတော့အမှတ်ပြမှန်းလို့မရဘူးဒီစနစ်ရတယ်စဉ်းစားလို့ရမှာနော်အဲဒီလိုကသဘောပေါက်တာနော်ဒေတာဝန်တွေတိဒေတာဝန်နဲ့ပါနော်စေတကုမာရသာပုံရနေเนาะဟုတ်ပြီလားအာပထရသာကောဒီတနေပြိစိတ်တော်ကီဒီစေတကုမာရသာပုံရနေဟောဒါမျိုးသိပေနေထက်လိုက်မရဘူးလားညာလေပုံရနေသည်အထောเนาะအနာဂဘိနိကတသည်အနာဂနာပိဏံဒါရကတာအနာဂဘိနိကောသည်လက်ထကုဏတာသူတကနာမကတာဂါပတိနောမဟာသတိနောဟုတ်ပြီလားနော်မဟာသတိနောဒါမျိုးတွေလည်းပွားပြီးတော့ဖွင့်သတိပဲပါပဲလေသာကာနီးဒီကနေပဲเนาะဒါကြောင့်နံပါတ်1ဒီပထမနေ့စီးမြင်နေတဲ့မောင်လူဒီကလေ့လာမှာအဲဒီသာကာနီးဒီကနေမတော်လေ့လာနေလို့ကြောက်အောင်တော့เนาะအဲ့ဒါလေးကြောက်အောင်တော့ဒါပေမဲ့ကျန်တဲ့အရင်မပိုင်မင်းနဲ့အဲ့ဒါကြီးသွားချေပေးလို့လည်းမရဘူးနှစ်ပုတ်ပဲလောက်မှာဝေးကောင်းနေကြည့်တယ်ဆိုနှစ်ပုတ်ပဲအဲ့တော့ကျန်တဲ့နီးတွေကကျန်တဲ့80တဲ့ကမောင်လူ60လောက်ပိုင်ထုတ်ထားနိုင်တယ်ပြိုက်တာဟုတ်တယ်မလား60လောက်ပိုင်ထုတ်တယ်ဒီသာကာနီးဒီကနေကအခုနှစ်မှတ်သုံးမှတ်စီရတာ5မှတ်65မှတ်တော့သိပြီနော်။အဲကျန်တဲ့ဟာတွေလည်းနော်လေ့ကျင့်ပါနော်။ကျန်တဲ့ဟာတွေလည်းလေ့ကျင့်ပါ။ဒီသာကာနီးဒီကနေဆိုတော့လေဟိုခွေးဦးဒီလက်ခံရတဲ့ပါတဲ့ဟာတွေမြင်ရဖတ်တာပါ။သာကာနီးနဲ့ယောဇနာတို့ဒီကနေနဲ့ယောဇနာနော်အဲ့ဒီမှာဒေတာလင်္ကာရတို့ဥမာလင်္ကာရတို့ဒီလေးခုမောင်ရင်တော့အဲ့ဒီလေးခုလာမှတ်သိချပြီ။ဆွမ်းနေရဖြစ်ပြီနော်။အဲ့ဒီလိုရှိနေဆိုတာမှတ်သားပါ။ကြည့်လာကြအောင်လို့ဆွမ်းနေတော့